ရောက်ရှိလာတဲ့သူတွေအားလုံးရောဆရာမရဲ့မိတ်ဆွေတွေရောခொနည်းသားသမီးအပေါင်းအားလုံးနေ့လေမင်္ဂလာနေ့လေခင်လေးပါလို့ဆရာမကနှုတ်ခွန်းဆက်သားပါတယ်နော်ဆရာမအခုဒီနေ့ပြောမယ်အကြောင်းအရာကတော့မကြာမီရောက်ရှိလာမယ်22ရက်2လ2022ဆိုရယ်နှစ်6လုံးရဲ့အကြောင်းဖြစ်ပါတယ်နော်နှစ်6လုံးဆိုတော့ပြောရရင်တော့ဟိုဒီကိန်းကနန်းနေဆိုတာဟာအင်မတန်ထူးခြားပါတယ်เนาะကနန်းနေဟာတလုံးချင်းတလုံးချင်းမှာတုတ်တန်မှုနဲ့သူရှိကြပါတယ်เนาะတုတ်တန်မှုနဲ့သူရှိတယ်ဒါပေမဲ့ဆ iam ကအခုပြောမဲ့ဒီ26လုံးဆိုတဲ့အကြောင်းကတော့ဟိုကနန်းဖေတွေနဲ့ပြောမှာမဟုတ်ဘူးเนาะဆ iam ရဲ့ပညာရဖြစ်တဲ့เนาะကောင်းငင်ကျိုးနှက်ခတ်တွေနဲ့ရှင်တွဲပြီးတော့ဆ iam အဲ့ဒါလေးကိုပြောပြမှာဖြစ်ပါတယ်နော်ဒါကြောင့်မလို့ဟိုဆရာမအခုပြောမယ့်အကြောင်းအရာလေးမှာသေချာလေးနားထောင်ပေးပါနော်အခုပြောမယ့်ဟာဒီနော်ဆရာမစပြောပြီနော်နှစ်6လုံးဆိုရဲအကြောင်းအရာဟာဘာလဲဆိုတော့22ရက်2လ2022အဲ့တော့22ရက်2လ2022ဆိုတာနှစ်6လုံးဟာဟောဘာဖြစ်လဲသူ date ပဲရောက်လာတဲ့ date ပဲဟုတ်ပါတယ်မှန်ပါတယ်နော်February 22ရက်နေ့ဒီနှစ်တိုင်းမှာရှိပါတယ်။ဒါပေမဲ့တက္ကီ2022မှာတော့တစ်ချိန်သာဖြစ်ပါလိမ့်မယ်။နောက်ထပ်အဲ့ဒီလိုနှစ်တည်းကြီးပဲနှစ်ပရိသာလို့ခေါ်မှာပေါ့နော်။နှစ်ပရိသာဖြစ်မဲ့အချိန်ဒီဆ iam တို့မိတ်ဆွေတို့ဒါမကဆ iam တို့မိတ်ဆွေတို့ရဲ့အသားသမီးတွေမိတွေတက်တန်းအထီတောင်နောက်ထပ်နှစ်ပရိသာဖြစ်ဖို့အတွက်အနှစ်200ထပ်ဆောင်ရလိမ့်မယ်။နောက်ထပ်အနှစ်200ကြာတော့မှ22ရက်2လ2222ခုဆိုပြီးဖြစ်အဲ့တော့ဆရာမတို့အခုကြုံရတယ်အဲနှစ်6လုံးဆိုတော့နှစ်ပရိသာเนาะနေ့ရက်ဆိုတာဟာဆရာမတို့ဒီကာလမှာเนาะဆရာမတို့ရဲ့တက်တန်းအသားသမီးတွေမြီးတွေရဲ့တက်တန်းမှာကြုံတွေ့ရတာပေါ့เนาะကြုံတွေ့ရတယ်အဲ့တော့နောက်ထပ်လွယ်လွယ်နဲ့ပေါ့เนาะဒီလိုနှစ်ပရိသာတစ်ခုကိုထပ်ပြီးတော့ဖြစ်ဖို့အော်မရှိနိုင်တော့ဘောเนาะလရရတော့ရှိနိုင်တာပေါ့ဟိုနှစ်သုံးလုံးကတော့22ရက်2လဆိုတာကတော့နှစ်ဆင်မှာရှိနေတယ်လေခုနှစ်ပါထည့်ပေါင်းပြီးတော့ခုနှစ်ရဲ့အားကိုပါရပြီတော့เนาะအဲ့လိုလေနှစ်ပရိသတ်ဖြစ်သွားတာဒီအခုဒီနှစ်ထဲမှာမှကြုံတွေ့တာဖြစ်တယ်အဲ့တော့ဟုတ်ပြီဆ iam ကကနန်းပေတွေနဲ့ပြောတာမဟုတ်ပဲねเนาะဆ iam ရဲ့အဲဒီပညာရက်ဖြစ်တယ်ဆ iam ရဲ့ပညာရက်ဖြစ်တယ်เนาะဒီနှက်ခတ်ပေတင်เนาะ ਨੇ ပြောမှာဖြစ်တယ်အတွဲကြောင့်နှစ်ကနန်းရဲ့အကြောင်းကိုတော့ဆ iam အရင်ပြောမှဖြစ်မယ်နော်နှစ်ကနန်းဆိုတာဟာဆ iam တို့ဗေဒင်ပညာမှာအလုံးလဲသိပါတယ်နော်တနင်္လာချိုကြီးကြီးဆိုတဲ့ကနန်းဖြစ်ပါတယ်နော်တနင်္လာချိုကြီးကြီးဆိုတာဖြစ်တယ်နှစ်ကနန်းသည်ဘာကိုပေးတယ်လဲဆိုတော့တနင်္လာချိုကိုပေးတယ်တနင်္လာချိုသည်အလွန်လှင်မြန်တဲ့ချိုဖြစ်တယ်ချိုတွေအလုံးထဲမှာ तू ကဒီကောင်းကဘာကိုပတ်တဲ့နေရာမှာ तू ကအမြန်ဆုံးပဲနော်28ရက်ခွဲမှာ तू ကဟိုတလပေါ့နော်ဆိုတော့28ရက်ခွဲမှာတပတ်เนาะတပတ်ပြည့်တယ်အခြားဂျိုတွေကတော့တပတ်ပြည့်ဖို့အနှစ်30တို့အနှစ်60တို့เนาะအဲအဲ့လိုတွေပေါ့အချိန်ကြီးကြတယ်ပေါ့အဲထူးခြားတာကအခြားသောဗိုလ်ရူးဂျိုတို့ဘာတို့ကလည်းပဲเนาะဟိုဖြစ်နိုင်ပေမဲ့သူတို့ကဗိုလ်ရူးဂျိုတို့အခြားသောတောက်ကြဂျိုတို့ကမပြန်သွားတတ်တယ်ဘာဘာဝရှိတနင်္လာချိုကြီးဟာဘယ်တော့မှကဘာကိုပတ်နေတဲ့နေရာမှာ तू ကနောက်ပြန်မသွားဘူးရှေ့ဟိုပဲဥတီသွားနေတဲ့ချိုဖြစ်တယ်เนาะအဲ့ဒါတနင်္လာချိုရဲ့ထူးခြားချက်ဖြစ်တယ်အဲ့တော့အဲ့ဒီတနင်္လာချိုကြီးဟာအခုရောက်ရှိလာတော့မယ်22ရက်2လ2022ဆိုရဲเนาะအဒီနှစ်ကနန်း6လုံးကြတဲ့အချိန်မှာနှစ်ကနန်းနေအင်အားကြီးလေလေအဲ့ဒီတနင်္လာချိုရဲ့အချိုးပေးအင်အားထက်မြတ်လေပဲဒါကြောင့်တနင်္လာချိုကြီးဆိုးတဲ့နှစ်ကနန်းကြီးကြီးဆိုးလာတဲ့အချိန်ကာလဘလို့အကျိုးတရားတွေရှိမလဲအဲ့ဒါတွေကိုသိဖို့အတွက်ကိုဆ iam ကောင်းငင်မှာဂျိုတွေဘလို့ရက်တည်နေတယ်လဲဆိုတာကိုအရင်ဆုံးကြည့်အဓိကအားဖြင့်တော့အခုပြောနေတာဒီတနင်္လာချိုရဲ့အဓိကနော်ဥဆောင်နဲ့ဒီကိုစားပြုတဲ့နော်နှစ်ကနန်းကိုကိုစားပြုတဲ့တနင်္လာချိုကိုပဲဥစားပေးပြီးကြည့်သွားမှာဖြစ်တယ်တနင်္လာချိုကြီးဟာအခုနော်ဆ iam တို့လာမဲ့ဒီနှစ်6လုံးဖြစ်မဲ့နေ့ရာသီ12ပါးမှာသူကတူရာသီမှာရက်တည်နေမဲ့ချိန်ဖြစ်တယ်အဲ့တော့
ထူးထူးခြားခြားပဲတနင်းဟာကြိုကြည့်အောင်အင်မတန်လင်းမြန်တဲ့ကြိုဖြစ်တယ်နော်အင်မတန်လင်းမြန်တဲ့ကြိုဖြစ်တယ်ဘယ်တော့မှနောက်ပြန်မဆုတ်ဘူးရှေ့ကိုပဲသွားတဲ့ကြိုဖြစ်တယ်နောက်ပြီးတော့တူရာတီရာစရနော်စရရာတီလင်းမြန်တဲ့ရာတီဖြစ်တယ်ဓာတ်အဖြစ်ဝါရောရာတီလှုပ်ရှားတဲ့ရာတီဖြစ်တယ်ဒါကြောင့်မလို့တနင်းလာကြိုကြည့်နော်အဲ့ဒီတူရာတီမှာရက်တီနေတဲ့အချိန်မှာပဲတနင်းလာကြိုကိုကိုစားပြုတဲ့နော်နှစ်ခဏန်းနေဟာဗရေသာအဖြစ်ထွက်ပေါ်တဲ့ရက်အဖြစ်နဲ့ကြုံတွေ့ရမှာဖြစ်တယ်လို့ဖော်ပြထားတာတွေ့ရတယ်။အဲ့ဒီတော့တနင်္လာကျိုးအကြောင်းကိုသိဖို့လိုပြန်တယ်။တနင်္လာကျိုးဟာဘလို့စွမ်းအားတွေရှိတယ်လဲဆိုတော့တနင်္လာကျိုးဟာနူးညံ့တယ်၊သိမ်မွေ့တယ်၊ချစ်ခင်ခြင်း၊ညံ့နိုးခြင်း၊ကျင်နာခြင်း၊နှစ်သက်ညံ့နိုးခြင်းတွေကိုပေးတယ်။နောက်တစ်ခုဆရာမတို့တွေအားလုံးဇုံတွဲလို့ပြောလိုက်တာနဲ့ဘလို့မြင်လဲဆိုတော့နှစ်ယောက်နှစ်ခုပေါ့နော်အစုံလိုက်ဆိုရင်နှစ်ခုဇုံတွဲဆိုရင်နှစ်ယောက်ဒါလို့မြင်လေးမြင်တာရှိတယ်လေအဲ့တော့နှစ်ကနန်းဆိုသည်မှာနော်တအူးတဲ့အထီးကျန်ခြင်းမှကင်းလွတ်တယ်ဆိုတဲ့အကြောင်းတရားကိုဖော်ပြပြီးအဖို့တဲ့ဟဲကိုဖြစ်စေတယ်နော်အတွဲလိုက်ဖြစ်စေတယ်ဒါကြောင့်ဒီလိုနှစ်၆လုံးရတဲ့နေ့ရက်တွေဟာဘာတွေကောင်းသလဲဆိုတော့နော်ချစ်သူကို propose လုပ်တာတို့နော်အိမ်အောင်ပြုတ်ဖို့လက်ထက်ခွင့်တောင်းတာတို့အဲ့ဒီနေ့မှာနော်ချစ်သူကိုအဖြေပေးတာတို့နောက်တစ်ခါအိမ်အောင်ဘက်နဲ့နော်လက်ထက်ထိန်းញမ်းတာတို့အဲဒါမျိုးတွေအလွန်ကောင်းတဲ့နေ့ရက်တွေဖြစ်တယ်ဘာကြောင့်လဲဆိုတော့တနင်္လာဂျိုကြီးကြီးစိုးရာဖြစ်တဲ့နှစ်ကနန်းပရိသာဖြစ်တဲ့အချိန်ကာလဖြစ်နေတဲ့အတွက်ကြောင့်အဖို့မဲ့ခြင်းမှာကင်းသောအချိန်ကာလဖြစ်ပါလေနော်အတွဲလိုက်အစုံလိုက်ဖြစ်တယ်။နောက်ပေါင်းဆက်ခြင်းကိုဖြစ်စေတယ်။အဘောဓာတ်ဒီပေါင်းဆက်ခြင်းကိုဖြစ်စေတယ်။ဝါယောဓာတ်ဝါယောဓာတ်ဒီကမိမိဆောင်ရွက်လို့တော့အကြောင်းအချင်းရာတွေကိုလှုပ်ရှားဆောင်ရွက်နိုင်တယ်။နော်အဲ့တော့ဟိုဆရာမတော့အဲ့ဒီရက်မှာအဲ့လိုအကြောင်းလေးရှိရပေါ့နော်။ဒါအခြေအသာမကောင်းဘူးနော်။အိမ်အောင်ရေးနဲ့ပတ်သက်ပြီးတော့လည်းပဲလက်ထက်ခွင့်တောင်းတာနော် propose လုပ်တာဒါတွေလုံးလို့ရတယ်အလုံးလို့ရတယ်ဆိုတော့အဲ့လိုလှုပ်ချင်းအဖြစ်သူကဘယ်လိုလဲဆိုတော့အဲ့ဒီနေ့မှာတနင်္လာကျိုးရဲ့ဥဆောင်တနင်္လာကျိုးကိုကိုစားပြုတဲ့နော်နှစ်ကနန်းနေတအားအားကောင်းနေတဲ့အချိန်ဖြစ်တယ်ဒီအပြင်မှာတနင်္လာကျိုးကလည်းအားကောင်းတယ်အဲ့တော့တနင်္လာကျိုးကဘာကြောင့်အားကောင်းလဲဆိုတော့တနင်္လာကျိုးရဲ့သဘောတည်နေမင်းကြီးတနင်္ကိုနေနဲ့နှီးသွားရင်သူ့ရဲ့အလင်းရောင်တွေကမှိန်သွားပြီးအားလျော့သွားတယ်ချစ်ချင်တော့အဲ့ဒီနှစ်ချောင်းလုံးရတဲ့နေ့မှာတနင်္လာကျိုးကလေလေတနင်္ကိုနေဂျိုနဲ့เนาะအန်သာတရားကျော်မှာကြွားပြီးသောမဂျိုအနေနဲ့သူ့အလင်းနဲ့သူ့အချင်းနဲ့ရက်တီနှိုင်တဲ့အချိန်ဖြစ်နေတာအဲ့ဒါတော်တော်ကန်ကောင်းတာเนาะအဲ့တော့သူ့အသင်သူ့အလင်းနဲ့သူ့အချင်းနဲ့ရက်တီနှိုင်တဲ့အချိန်ကာလဖြစ်တဲ့အတွက်ကြောင့်တနင်္လာဂျိုကြီးဟာအားကောင်းတယ်လို့ဆိုအောင်เนาะသူ့ရဲ့အလင်းလဲထိုက်သင့်တဲ့လောက်ကိုပိုင်အလင်းနဲ့ရှိနေတဲ့အချိန်ဖြစ်တယ်နော်ဒါကြောင့်မလို့အဓိကအားဖြင့်တော့တနင်္လာဂျိုရဲ့ power အရစီးယုံနိုင်တယ်ဥမာပေါ့ကိုကလူတယောက်ကိုသွားပြီးတော့ပြောတယ်ပေါ့နော်ဘာသွားပြောမလဲဆိုတော့ဥမာကပါဆိုခုနအခြေအိမ်အောင်ရေးအပြင်ကိုစီးပွားရေးနဲ့ပတ်သက်ပြီးတော့သွားပြောမယ်ပေါ့ဟာငါတော့ကွာဒီလုပ်ငန်းလေးလုပ်ချင်တယ်မင်းရောအထူးထူပါဝင်မလားသူ့ကိုပါဝင်စီချင်နေတယ်မင်းရောပါဝင်မလားလို့သွားပြောရင်စီးယုံနိုင်တဲ့စွမ်းအားကောင်းတဲ့နေ့ဖြစ်တဲ့အတွက်ကြောင့်ဟိုလူကစိတ်ဝင်စားမှုလွယ်တဲ့နော်အဲ့ဒီလိုလေးပေါ့စင်းယုံနိုင်တဲ့အင်းအားကောင်းကိုပေးနိုင်တဲ့နေ့ဖြစ်တယ်။နော်နှစ်သက်ချင်းမျက်နှိုးချင်းကိုအလွယ်တကူဖြစ်ပေါ်စေနိုင်တဲ့နေ့ဖြစ်တယ်လို့အဲ့ဒီလိုဖော်ပြထားတာဖြစ်ပါတယ်နော်။ဒါဟာတနင်္လာကျိုးကြီးရဲ့အချိုးပေးဖြစ်ပါတယ်။အဲ့တော့အဲ့ဒီလိုတနင်္လာကျိုးကြီးရဲ့ကိုစားပြုရာဖြစ်တဲ့နှစ်ကနန်းနေအင်အားကောင်းတဲ့အချိန်မှဘသူတွေကိုဘလို့အကျိုးပေးမှလဲနော်ဘသူတွေဘလို့ကောင်းကျိုးဖြစ်ပြီးဘလို့ဆိုးကျိုးဖြစ်မှလဲဆိုတော့တူးချင်းစီပေါ်မှာဟောနိုင်တဲ့အဟောကိုဆရာမဟောပေးဖို့စဉ်းစားထားတယ်အဲ့တော့တူးချင်းစီပေါ်မှာဟောပေးနိုင်ဖို့ဆိုတာဆရာမရှေ့မှာရောက်လာတဲ့လူတွေကိုဆရာမကြည့်ပြီးတယောက်ချင်းစီဟောဖို့ခက်တယ်နော်အဲ့တော့လူတွေမှာသတ်မှတ်ချက်ရှိတယ်နော်ဘာသတ်မှတ်ချက်လဲဆိုတော့နေနံသတ်မှတ်ချက်ရှိကြတယ်အဲ့ဒီနေနံသတ်မှတ်ချက်မှာမအမည်နာမသတ်မှတ်ချက်ရှိအမည်နာမတွေဟာခေါ်တိုင်းခေါ်တိုင်းမှာ
အဲ့ဒီအမည်မှာပါဝင်တဲ့ဂျိုရီရဲ့ကြီးစိုးမှုဂျိုရီရဲ့လွှမ်းမိုးမှုဂျိုရီရဲ့တက်ရောက်မှုဟာအဲ့ဒီအမည်နာမကိုခေါ်တွင်တဲ့အချိန်အသုံးပြုတဲ့အချိန်တိုင်းမှာတက်ရောက်မှုရှိတယ်နော်အဲ့တော့အဲတနင်္လာသမီးအတွက်တနင်္လာအမည်နာမပေးတယ်ပဲထားပါတော့နော်အဲ့တော့ခင်ခင်လို့ပေးထားရင်ခင်ခင်လို့ခေါ်လိုက်တိုင်းခေါ်လိုက်တိုင်းတနင်္လာနံရဲ့အကျိုးတက်ရောက်မှုတနင်္လာဂျိုရဲ့အကျိုးတက်ရောက်မှုတို့မှာရှိနေတယ်အဲ့တော့ဥမာဟိုဗုဒ္ဓုနဲ့စနေတွဲပြီးပေးထားတယ်ဆိုကြပါစို့เนาะဒါဗုဒ္ဓုနဲ့စနေတွဲပေးထားတယ်ဆိုရင်လေအတုနာမည်ကိုခေါ်ပြီးအတုံးပြုတ်လိုက်တိုင်းမိမိကိုမိမိကိုစားပြုတ်ပြီးဒီနာမည်ကိုပြောလိုက်တိုင်းဗုဒ္ဓုနဲ့စနေရဲ့အကျိုးသက်ရောက်မှုတွေเนาะဂျိုရီရဲ့အကျိုးသက်ရောက်မှုတွေအတုမှာရှိနေတယ်ဒါကြောင့်မလို့လူတိုင်းလူတိုင်းเนาะပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းမှာအမည်နာမဆိုတာရှိဒါကြောင့်ဆရာမကဘလိုအမည်နာမဒီအကျိုးပေးဟာဘလိုအမည်နာမပိုင်ရှင်တွေကိုဒီကိန်းကနန်းနေရဲ့အကျိုးတက်ရောက်မှုကြောင့်တစ်နှစ်တာကာလပတ်လုံးဘလိုအကျိုးတွေပေးမယ်ဆိုတာကိုဆရာမပြောပြပေးသွားမှာဖြစ်တယ်။တနင်္လာဂျိုကြီးကတကယ်တော့ပြောရလို့ရှိရင်နော်တူရသည်မှာယက်တီထားတာဆရာမပြောမယ်နော်အဟုတ်အဟုတ်ပြောပြမယ်။ဟိုတချို့ကြတော့ဆန္ဒဆိုတာပေါ့နော်ဆရာမကဝေးဝိုက်ပြီးပြောနေတယ်တော့မဟုတ်ဘူး။အတကယ်အနှစ်ကိုသိစေချင်လို့တံပိုးကိုသိတော့မှဟောတဲ့ဟောပေါ်မှာပို့ပြီးတံပိုးနားလဲမှာဖြစ်လို့เนาะအဲ့တော့တနင်္လာဂျိုကြီးဟာเนาะအခု22ရက်2လ2022အဲ့ဒီမှာအဲ့ဒီနေ့ကာလမှာသူကမနေ့ပိုင်းမှာသွားတိနက္ခတ်ပေါ်မှာရှိနေတာသွားတိနက္ခတ်ဟာရာဟုဂျိုလွှမ်းမိုးတဲ့နက္ခတ်ဖြစ်တယ်ရာဟုဂျိုလွှမ်းမိုးတဲ့နက္ခတ်ဖြစ်တဲ့အတွက်ကြောင့်ပါပဂျိုကြီးဆိုတဲ့နက္ခတ်ဖြစ်တယ်အဲ့ဒီကနေပြီးတော့တဖြည်းဖြည်းနဲ့သူကရွေ့လာလိုက်တာเนาะညနေ4နာရီနဲ့34မိနစ်လဲကြာရောဝိသခာနက္ခတ်ကိုပြောင်းမယ်เนาะဝိသခာနက္ခတ်ကိုပြောင်းတော့ဝိသခာနက္ခတ်ကကြာသာပရိချိုပိုင်တဲ့နက္ခတ်ဖြစ်တယ်။ဒါကြောင့်တကယ်တမ်းပြောရင်တော့ဒီနှစ်6လုံးဆိုတော့เนาะနှစ်ခဏန်းနေကြီးဆိုးရဖြစ်တဲ့တနင်္လာဂျိုကပေးမယ်အကြောင်းချင်းရကောင်းဂျိုတွေပို့ပြီးထင်ရှားမှာကတောမဂျိုကြာသာပရိချီကြီးဆိုးတဲ့နော်ဒီဝိသခာနက္ခတ်ပေါ်ကိုတနင်္လာကျိုရောက်တဲ့အချိန်ကပို့ပြီးတော့ထင်ရှားတယ်။ဒါကြောင့်ဆရာမကခုနကပြောတဲ့နော်လူမှုရေးနဲ့ပတ်သက်တဲ့ကိစ္စတွေအခြေရေးပတ်သက်တာအိမ်နောင်ရေးနဲ့ပတ်သက်တဲ့ကိစ္စတွေနော်နောက်စီးပွားရေးနဲ့ပတ်သက်တဲ့ကိစ္စတွေနော်အဲ့ဒါတွေလုပ်မယ်ဆိုရင်လည်းပဲအဲ့ဒီညနေ4နာရီ34ရက်နောက်ပိုင်းလုပ်ရင်ပိုကောင်းပါတယ်နော်ပို့ပြီးထိရောက်တယ်ပေါ့နော်ဟိုနောက်အောက်ခံနက္ခတ်ရဲ့အထောက်အပံ့ပါပို့ပြီးရစေပါတယ်နော်အဲ့ဒီနေ့မှာဘာတွေလုပ်လို့ရသေးလဲဆိုတော့เนาะကိုယ့်ရဲ့လုပ်ငန်းဆိုင်ပုတ်တင်တာနောက်ပြီးတော့ကို့လုပ်ငန်းတွေကြော်ညာဖို့ကြော်ညာရိုက်တာမျိုးတွေเนาะကို့ကြော်ညာထားတဲ့ဟာတွေကိုဟိုလူတွေသိအောင်လူတွေပြည်သက်တရှိကိုထုတ်လွှင့်ပေးတာမျိုးတွေเนาะကြိုတင်ကျင်းစင်ထားတဲ့ pamphlet တွေကို pamphlet တွေကိုအဲ့ဒီနေ့မှာမိမိလုပ်ငန်းနဲ့သက်ဆိုင်တဲ့เนาะ pamphlet တွေကိုဝေပေးတာမျိုးတွေနော်အဲ့ဒါမျိုးတွေကိုလုတ်တင်တဲ့နေ့ရက်ဖြစ်ပါတယ်နော်ဒါကဘာလဲဆိုတော့လူကြိုက်များတယ်လူသိများတယ်ထင်ပေါ်တယ်ကြော်ကြားတယ်နှစ်သက်မျက်နှာချင်းကိုခံရတယ်ပေါ့နော်ကျဉ်တ်တယ်ဆိုရက်အကြောင်းချာတွေကိုခံယူနိုင်တယ်နော်အချိန်ကာလဖြစ်လို့ပါအဲ့တော့တကယ်တော့တနေ့ဒါလုံးမကောင်းဘူးလားဆိုတော့ကောင်းပါတယ်နော်ဒါပေမဲ့တနင်္လာကျိုရက်တည်နေတဲ့နောက်ခံနော်ရာသီနက္ခတ်ပေါ်မှာကြည့်မယ်ဆိုရင်တော့ဆီယမကတော့ကြာသာပရိချူရဲ့တောမချူရဲ့ကြီးဆိုးရာဖြစ်တဲ့ဝိသခာနက္ခတ်ပေါ်ကိုနော်တနင်္လာကျိုရောက်တဲ့အချိန်ကိုဆီယမကပို့ပြီးတော့သဘောကျပါတယ်နော်တောမဆိုတော့ကြာသာပရိချူကြီးပိုင်ရာနက္ခတ်ဖြစ်တဲ့အတွက်ကြောင့်ဥစ္စာဒဏငွေကြေးဆိုင်ရာကိုလည်းအထောက်ပံ့ဖြစ်စေပါတယ်နော်အဲ့ဒါလေးအဲ့လိုလေးနားလည်ပေးထားပါဟုတ်ပြီအဲ့တော့ဆီယမကခုနကပြောတော့လို့ပဲအဟောတွေကိုတယောက်ချင်းစီသိဖို့ဟောပေးမယ်ဆိုတော့เนาะလူပေါင်းများစွာကိုတယောက်ချင်းစီဘယ်လိုဟောမှာလဲဆိုတော့တယောက်ချင်းစီမှာရှိနေတဲ့အမည်နာမတွေနဲ့နားထောင်ပေးသွားရဖို့ဖြစ်ပါတယ်ကို့အမည်နာမဟာဘယ်လိုပေးထားလဲပေးထားတဲ့အမည်နာမနဲ့အဲ့ဒီအဟောကိုနားထောင်ပေးရမှာဖြစ်တယ်ဒီနေရာမှာဆရာမပြောချင်တာကအမည်နာမဆိုတဲ့နေရာမှာအမည်ကိုစာရွက်ထဲမှာသာပေးထားတယ်အဲ့ဒီနာမည်ကိုဘယ်သူမှမခေါ်ဘူးဆိုရင်အဲ့ဒီနာမည်ကိုနော်အဲ့ဒီနာမည်နဲ့နားမထောင်ပါနဲ့ဥမာဆိုကြပါစို့နော်ဆာရွက်ထဲမှာတော့ခင်မာချိုးလို့ပေးတာလည်းဆိုပါလို့နော်ကို့အပြင်မှာခေါ်တာကတော့ဘာမှမဆိုင်နဲ့နော်နီနီလို့ခေါ်မယ်ဆိုပါစို့ဒါဆိုရင်နီနီဆိုတဲ့နာမည်နဲ့ပဲဒီအဟောကိုနားထောင်ပေးရမှာဖြစ်တယ်နော်
အဲ့ဒီလိုလေနားထောင်ပေးသွားပါဆရာမကအဓိကအားဖြင့်တော့ဘယ်အမည်နာမပိုင်ရှင်တွေဟာဘလို့အကျိုးတွေဖြစ်မယ်ဆိုတာကိုဆရာမပြောပေးသွားမှာဖြစ်ပါတယ်နော်ဆက်ပြီးတော့ဆရာမပြောပြပေးမယ်နော်အမည်နာမမှာတနင်္လာနံကိုအဖွင့်ထားပြီးတော့ပေးထားတဲ့အမည်ပိုင်ရှင်တွေနော်တနင်္လာနံအဖွင့်ထားတယ်ဆိုတော့ဥမာခင်နဲ့စမယ်ခိုင်နဲ့စမယ်ကေနဲ့စမယ်နော်နော်ကခကခငါပေါ့အဲ့ဒါနဲ့အစပြုတ်ပြီးတော့အဖွင့်ပြုတ်ထားတဲ့နော်အမည်ပိုင်ရှင်နေအဲ့ဒီအမည်ပိုင်ရှင်နေဟာတဲ့နော်အခုရောက်လာတဲ့2022 February 22ရက်ကနေစပြီးတော့နော်စိတ်ပျော်ရွှင်စရာတွေကြုံတွေ့ရမယ်အချိန်ကာလတစ်ခုနေနဲ့စပြီးဝင်လာတာဖြစ်ပါတယ်တဲ့နောက်ပြီးတော့အခုဖြတ်သွားမယ်နောက်2022မှာ2023လို့မပြောင်းမချင်းတော့အထက်ကနောက်ကအပိတ်ကိုအထက်ကထားပြီးယူပါရဲ2023လို့မပြောင်းမချင်းမှာနော်အဲ့ဒီတနင်္လာနေ့အစပြုအပြီးပေးထားတဲ့အမည်ပိုင်ရှင်တွေဟာစိတ်ပျော်ရွှင်စရာတွေကြုံရမဲ့ချိန်ကာလကိုဖြစ်စေတယ်တဲ့နော်မဖြစ်နိုင်ဘူးလို့ထင်ထားတဲ့ကိစ္စတွေအံ့ဩစရာကောင်းလောက်အောင်ကိုပြောင်းလဲပြီးဖြစ်ပေါ်လာမဲ့နော်အချိန်ကာလဖြစ်တယ်အဲ့တော့နောက်တစ်ခုကအဲ့ဒီတနင်္လာနံနဲ့အစပြုတဲ့ပုံကိုယ်လေးဟာအခုရောက်ရှိလာမယ်နှစ်6လုံးကနေစပြီးနောက်ထပ်အပိတ်မှာ3ခန်းမဝင်မချင်းနော်ဒီအကျိုးပေးကိုပြောတာနော်ချစ်ခင်တဲ့သူတွေမိမိကိုမျက်နှိုးတဲ့သူတွေမိမိကိုကူညီဆောင်ရှောက်တဲ့သူတွေနော်မိမိအကျိုးကိုလိုလားတဲ့သူတွေပေါများလာပါလိမ့်မယ်အဲ့ဒါဟာတနင်္လာနံနဲ့အဖွင့်အမည်နာမကိုပေးထားတဲ့အမည်ပိုင်ရှင်နေနော်အဲ့တော့တနင်္လာနံအဖွင့်ပေးထားတယ်ဆိုတော့တနင်္လာနံနဲ့နော်နောက်ထပ်အပိတ်မှာတနင်္လာနံမဲ့ထပ်ပေးထားတယ်ဆိုရင်ဥပမာနံမဲ့3လုံးထားပါတော့နော်အဲ့တော့ခင်မာချိုပေါ့အဲ့ခင်မာချိုဆိုလို့ရှိရင်အဖွင့်မှာတနင်္လာအပိတ်မှာတနင်္လာအဲ့ဒါမျိုးဆိုရင်အဲ့ဒီလိုကောင်းမဲ့အကျိုးကျေးဇူးအင်အားတွေဟာပို့ပြီးတော့ကြီးမားပါလေတဲ့နော်အဲ့ဒါဒီ26လုံးရဲ့နော်2ရက်2ပရိသအင်အားမှာတနင်္လာကျိုးရက်တည်နေတဲ့အကျိုးတရားတွေကြောင့်ဖြစ်လာနိုင်တာကိုရည်ညွှန်းတာဖြစ်ပါတယ်နော်အဲ့ဒါတနင်္လာပါနော်အဲ့တော့နောက်တစ်ခုကအမည်နာမမှာအင်္ဂါနဲ့တောက်ကြာတွဲပြီးတော့ sorry အင်္ဂါဓမ္မမဟုတ်တောက်ကြာအဖွင့်စလုံးအနေနဲ့ပေးထားတဲ့အမည်ပိုင်ရှင်နေနော်ဥမာအင်္ဂါဆိုရင်စစစစညနဲ့နော်အဖွင့်အမည်နာမပေးထားမယ်ဥမာဆရာမအမည်နာမဆိုလို့ရှိရင်စုစုလိုင်းဆိုရင်ဒါအင်္ဂါနဲ့အဖွင့်ပေးထားတာနော်ဟုတ်ပြီတောက်ကြတောက်ကြနဲ့အဖွင့်ပေးထားတာတာတို့ဟာတို့ပေါ့နော်အဲ့ဒါဒီနဲ့အဖွင့်နော်အဖွင့်ဆိုတာထိတ်ဆုံးစလုံးကိုပြောတာအဲ့လိုအမည်ပေးထားတဲ့ပုံကိုယ်ကြီးတဲ့နော်အဲ့ဒီလိုပုံကိုယ်ကြီးဟာတဲ့အမည်ပိုင်ရှင်နေဟာအခုလာမယ့်နှစ်6လုံးကနေစပြီးနောက်ထပ်2022မှာ23မဖြစ်မချင်းเนาะအဲ့ဒီကာလမှာစ조사ထားတဲ့အရာတွေကနေကိုဝန်းတာလောက်တဲ့သတင်းကောင်းတွေရလာမယ်เนาะအချိုးကိုဖြစ်ထွန်းစေမှာဖြစ်တယ်တဲ့เนาะအခြေရေးကိစ္စအိမ်တော်ရေးကိစ္စတွေမှာလည်းပဲမထင်မှတ်ပဲနဲ့ပေါ့เนาะကိုကမြန်မြန်ဆန်ဆန်စီစဉ်တာမဟုတ်ပေမဲ့မြန်မြန်ဆန်ဆန်စီစဉ်လိုက်ရတာတွေအဲ့ဒီစီစဉ်တဲ့အတိုင်းအောင်မြင်တာတွေဖြစ်သွားမယ်နော်အချိန်ကာလဖြစ်တယ်နောက်တစ်ခုကအဲ့ဒီအဖွင့်စလုံးမှာအင်္ဂါတောက်ကြနဲ့ပေးထားတဲ့အမည်ပိုင်ရှင်တွေဟာအခုဒီ22အပိတ်ထဲမှာနော်အဲဆရာမဒါဆိုရင်ထပ်မပြောတော့ဘူးနော်အဲ့လောက်ဆိုသဘောပေါက်တော့အဲ့တော့ခရီးသွားဖို့စီစဉ်ထားတာတွေအမှခရီးသွားဖို့ဆိုရင်နိုင်ငံခြားသွားတာတို့နော်ဒီပါထွက်သွားတာတို့ဟိုနာဒီနာခရီးရတော့ကောက်ကိုသွားလဲဖြစ်တယ်လေနော်အရေးကြီးတဲ့ခရီးသွားတာတို့ပေါ့နော်အဲ့လိုခရီးသွားဖို့စီစဉ်ထားတာတွေအောင်မြင်မဲ့နှစ်ဖြစ်ပါတယ်တဲ့နော်အဲ့လိုပြောထားတယ်အဲ့တော့ဒါကဆရာမအင်္ဂါနဲ့တောက်ကြောက်တွဲပြီးပြောလိုက်တယ်အဲ့တော့ဒီနေရာမှာအင်္ဂါရောတောက်ကြောက်ရောအစပြုထားတဲ့ပုံကိုယ်တွေဟာအဲ့ဒီလိုအကျိုးရှိပါတယ်တဲ့အဲ့တော့အမည်နာမမှာအင်္ဂါအစတောက်ကြောက်အဆုံးတောက်ကြောက်အစအင်္ဂါအဆုံးပေးထားတဲ့သူတွေကတော့ဒီအကျိုးတက်ရောက်မှုအလုံးကိုထူးခြားပြီးတော့เนาะထင်ထင်ရှားရှားကိုဒီအကျိုးကောင်းကိုခံစားရမှာဖြစ်ပါတယ်เนาะအဲ့ဒါပြောထားပါတယ်เนาะဒါက
对的喏，啊，喷十龙呢，背十龙是吧？我们南面东庙西面不，南面东龙西面喏，先把五百马里标没。嘛，烧面单，烧面单所言烧的，啊，喷十龙，单的啊，背十龙，哎，哎，这路都牛的，说了新鲜呢。喏，可能先把标多的，周边的包月股天下马撇把的嘞。我们说家把肉到家啊喷，喏，一阿背单面烧出来的，他包的呀呗，喏，哎喽。第六周这样的哈，因为阿婆到家阿婆，那你呢？被他的米半线呢？喏，高南路标的阿周这样的阿边呢？哎哩，那那个阿婆阿伯被他的都的哈，包庇了哎哩，周哥也是撇把的，喏，哎路标他把的。now， 然后这苦干了，三年呢包着苦，喏，三年呢包着。都啊，都啊，都来信你那里，先把好背下来吧。喏，宝珠，阿弥那妈妈，宝珠呢？阿婆，阿弥那妈妈，宝珠呢？阿婆，三年呢？阿婆呢？背他的阿弥半仙，阿里阿弥半仙那个罗嘞？阿公，你瞧龙啊，你傻逼！老太，你懂么？撇开钱干了嘛？我爱你阿表嘞，阿表阿水的，是哪里呢？喏，半山木阿得罪，是哪里？文章所言，下注多不吃辣梅喽，跑不掉他的。打的没人耶，后面没过来，家的也没干了吃的。哎呦，表扬人哦，第一条龙啊，你傻逼着的，喏，老太，你懂么单看嘛？对吧？孤独人呢，不得的，该啥也得过，啊吃啊吃，应该哪里吃？我比着路上奶妹干了吃的。哎呦，表姐哪里？什么？哦，这苦第一没有没标着我，骨头也骨，啊，吃到钱干了菜，就弄奶面都标着，骨头啊没有细的，长那骨头，低那骨头，包那骨头，白了骨头骨白撇撇，明明的谁也钱大赚没吸引，就弄奶骨没吸引来喏，哎咯，骨头骨包皮了弄奶面熟了，他啊谁也钱大赚，你奶骨也没熟嘞，都包骨今年来了呗，先买点卤嘞，喏，我买吃吃吧嘞，哎咯，啊你那妈也啊不会买嘞。包出，喏，大妈们十年难熬，阿婆那妹妹被他的包裹里啊，哎，阿舅里死的嘞，大妹嘞，阿咪那妈妈，包出难熬，阿婆十年难熬，阿伯，喏，十年难熬，阿婆包出难熬，阿伯，哎，一路被他爷爷嘞，哎，一路包裹里哈，铁路舅结束里包皮了，因阿鸡耍，看啥也没得哩，吃得嘞，哎喽。那边那龙没信，我说那边那龙信，俺俩还没信着嘞，对，他顶那龙我白就完没嘞。那那龙没信嘞路啊，我嘛问天喽，喏天连喽，啊连天连啥的片嘛，俺俩就没东龙信喏，东龙信喏，我嘛不喏，我说家话说南文昂喽，俺们那嘛信没说，俺说没呀喽，那边俺东龙信没。台面地嘛，三年包土了，八年的，南文昂说对哇，南文啊，先那龙片里的，那个龙，嘛八肉，喏，那个昂片多比说，哎，那是为喏，阿片十龙，哈，喏，三年奶奶阿片十龙，有他那路被单卖样的，哦，哎，那都包包的喏，哎，路里有吧，哎，喏，哎，路路苗的哈，喏，我三年奶包土，阿妹那妈妈阿片哦，阿伯哥。哎，你奶奶呢？背他的说，爷爷呢？姑娘是阿妈表大的，做技术的个，喏，阿爸话也是买都没有人撇吧，爷爷的，喏，阿咪办先的，好吧？咦，哎喽，那个苦，阿咪那妈妈三年奶奶嫁大不人呢，喏，阿婆十六年呢，背他的不够的，阿咪办先的吧，喏，但恁个奶奶嫁大不人呢？喏，阿婆十六年呢，背他的米半仙的，都是伢罗，不如做技术的个，阿公你瞧龙眼的傻逼罗，那啥都没带眼睛，不如做的也是嘛，来说罗嘞。第八三呀，四仙女奥秘没，那伢吃那多三呢，四仙女我们讲多点没，阿老多老没，喏啥的片嘛，阿里路四仙女奥秘没嘞，嘛别伢也给啥人呢，不得比金盆的了，可以要没他。讲得没对的吧？喏，讲出来个，讲他嘛，讲出来咱好吧？喏，啊，老大妈的来呗，过些龙眼呢，得啥呢？今年增加不？涨价的来，西岗西巴里面，喏，啊，今年也给啥瑞？人们得了可以养没？啊，回来收来老家的龙眼瑞，熬面没路跑不掉他的，喏，拿着口干着，啊，吃也嘛，干搞呢都吃饱没？
စီးပွားရေးဆိုင်ရာအဆက်အသွယ်သတင်းစကားတွေနဲ့ပတ်သက်ပြီးအောင်မြင်ပါမယ်။ဥမာနော်ကိုလုပ်ငန်းနဲ့ပတ်သက်ပြီးတော့ကန့်လန့်တာတွေကိစ္စတွေမလာနဲ့မျှော်နေတယ်။သူရှိကအဖြေရမှငါဒီလုပ်ငန်းထားလုပ်လို့ဖြစ်မယ်လို့မျှော်နေတဲ့သူတွေဟာအမြင်နာမှမှတနင်းကနေဒါမှမဟုတ်ကြာသာပတိနဲ့အဖွင့်နော်အမြင်နာမှပေးထားတဲ့ပုံစံတွေဖြစ်မယ်ဆိုရင်တော့ဒီနှစ်ထဲမှာဒီနှစ်တည်းဆိုတော့23မတိုင်ခင်နော်23မတိုင်ခင်အချိန်ကာလမှာပဲတဲ့အဲ့ဒီလိုဟိုသတင်းစကားကောင်းတွေကိုကြားသိရမှာဖြစ်ပါတယ်တဲ့။အော်နောက်တစ်ခုကတော့ခုခေတ်ကာလနဲ့နော်ခုခေတ်ကာလနဲ့အကျိုးဝင်တာ online shop ရောင်းနဲ့ online shop ရောင်းနဲ့လုပ်ငန်းနော်အဲ့ဒါမျိုးတွေနောက်ဆက်သွယ်ရေးနဲ့သက်ဆိုင်တဲ့လုပ်ငန်းတွေအဲ့ဒီလိုအလုပ်တွေကနေပြီးတော့နာမည်ကောင်းရမှာဖြစ်ပါတယ်တဲ့။နော်အဲ့တော့ဆရာမကုနာပြောတော့လို့ပဲဒါကအဖွင့်စလုံးနေနဲ့တနင်္ဂနွေနံနဲ့အမည်အဖွင့်ရှိတယ်လို့ကြာတာရင်းနံနဲ့အမည်ဖွင့်ရှိတယ်လို့ကအဲ့လိုအကျိုးတွေရှိပါတယ်တဲ့အဲ့တော့เนาะအကယ်၍မြန်တနင်္ဂနွေနဲ့ကြာတာပရင်းဟာအဖွင့်နဲ့အပိတ်เนาะတနင်္ဂနွေအဖွင့်ကြာတာပရင်းအပိတ်ကြာတာပရင်းအဖွင့်တနင်္ဂနွေအပိတ်เนาะအဲ့ဒီလိုပေးထားတဲ့ပုံကိုယ်တွေဆိုရင်တဲ့ဒီအကျိုးပေးတွေကိုပို့ပြီးတော့ခံစားရမှာဖြစ်ပါတယ်အဲ့ဒါဘယ်အတွင်းမှာလဲဆိုတော့တဲ့အခု26လုံးကနေစပြီးနောက်ထပ်2023ဆိုရဲနောက်မှာ3ကဏ္ဍတစ်ခုမရောက်မချင်းဖြစ်ပါတယ်เนาะအဲ့တော့သူကဒီဂျိုရီရဲ့ယက်တီမှုအရာเนาะတနင်္ဂနွေချိုနဲ့ဂျာတာပရိဂျိုကြီးရဲ့အင်အားတွေကြောင့်တနင်္ဂနွေသားသမီးတွေဟာအခုအချိန်ကာလမှာစီးပွားရေးလုပ်ငန်းတွေလုပ်မယ်ဆိုရင်ဂျာတာပရိသားသမီးတွေနဲ့တွဲဖက်လုပ်ကင်တဲ့နဲ့ကြာသာပရိသားသမီးတွေကလည်းပဲတနင်္ဂနွေသားသမီးနဲ့တွဲဖက်လုပ်ကိုင်းတဲ့အဲ့ဒီလိုပဲဗောဓုသားသမီးတွေကစနေသားသမီးတွေနဲ့တွဲဖက်လုပ်ကိုင်းတဲ့နဲ့နော်စနေသားသမီးတွေကလည်းဗောဓုသားသမီးတွေနဲ့တွဲဖက်ပြီးလုပ်ကိုင်းတဲ့အင်္ဂါသားသမီးတွေကလည်းတောက်ကြသားသမီးနဲ့တွဲဖက်ပြီးလုပ်ကိုင်းတဲ့လို့တောက်ကြသားသမီးကလည်းအင်္ဂါသားသမီးနဲ့တွဲဖက်ပြီးလုပ်ကိုင်းတဲ့ဒါဒီနှစ်ပိုင်းကာလပေါ့နော်နောက်ထပ်2023မတိုင်ခင်အတွင်းအချိန်ကာလရဲ့တက်ရောက်မှုဟောတာဖြစ်ပါတယ်အိုဆက်မကုနာနိနန်နေလို့ပြောသွားတယ်လေနိနန်နေဆိုတော့ဒါခြုံငုံပြီးပြောလိုက်တာပါဆက်မတော့အဲ့နိနန်နေထက်ကိုအမြင်နာမတွေနဲ့ပဲပို့ပြီးတော့ဟိုဟာဖြစ်တယ်ပေါ့နော်ကိုယ့်ရဲ့ပတ္တနာပေါ့ပတ္တနာဖြစ်တော့မဲ့လူကိုသွားပြီးတော့ဆက်ဟမဲ့လူမိတ်ဆွေနော်စီးပွားရေးနဲ့ပတ်သက်ပြီးတော့တွဲပြီးလှုပ်ဆောင်မဲ့သူကိုကတနင်္ဂနွေသားသမီးဖြစ်ခဲ့မယ်ဆိုရင်တနင်္ဂနွေ sorry ကိုနာမည်မှာတနင်္ဂနွေနံထိတ်မှာရှိတဲ့နော်အမိပိုင်ရှင်ဖြစ်ခဲ့မယ်ဆိုရင်တနင်္ဂနွေသားလည်းဖြစ်မယ်တနင်္ဂနွေနံလည်းထိုက်မှာရှိတဲ့သူပေါ့နော်အဖွင့်စားလုံးမှာတနင်္ဂနွေနံပေးထားတယ်လို့ဆိုရင်အဲ့တော့သူဒီအမည်နာမမှာကြာသာရင်းနံနဲ့အဖွင့်ထားတဲ့ပုံကောင်နဲ့တွဲပြီးတော့နော်အလုတ်လုတ်ဖို့တင့်တော်တယ်အဲ့ဒီလိုပဲဘောရုနံအဖွင့်ထားတဲ့ပုံကောင်ဟာစနေနံအမည်နာမမှာစနေနံနဲ့အဖွင့်ထားတဲ့ပုံကောင်နော်ဟိုပတ္တနာနော်တွဲပြီးတော့အလုတ်လုတ်တင်တယ်ပေါ့ငါအဲ့ဒီလိုပဲနော်အင်္ဂါနဲ့တောက်ကြဟုတ်ဟုတ်ပြီတနင်္လာရောဘသူနဲ့လဲဆိုတော့တနင်္လာကတကယ်မိန်အခုရောက်လာတဲ့မိ6လုံးရဲ့အင်အားကြောင့်တနင်္လာဟာတကယ်ကိုအချိုးပေးမယ်ဂျိုကြီးဖြစ်တယ်ဒါကြောင့်အဲ့ဒီတနင်္လာဂျိုဟာအဓိကနော်အဓိကဟိုအတိပတိဂျိုလို့ပြောရမှာပေါ့နော်သူ့ကိုပဲမူတည်ပြီးတော့ဆရာမတို့ဒီအကျိုးသက်ရောက်မှုတွေကိုဟောနေတာဖြစ်တဲ့အတွက်ဒီတနင်္လာအကျိုးကြီးကဘယ်သူလဲမဆိုသူတွဲပြီးတော့အလုပ်လုပ်လို့ရတယ်နော်ဒါကြောင့်မလို့အခုတော့ရောက်ရှိလာတဲ့နော်22ရက်2လ2022ကနေစပြီး23မတိုင်ခင်မှာအမည်နာမမှာတနင်္လာနံအဖွင့်ထားတဲ့ပုံကိုယ်တွေကြီးပွားတိုးတက်ချမ်းသာခြင်းကိုဖြစ်စေမယ်စိတ်ချမ်းသာခြင်းကိုခံစားရမယ်နော်နောက်ပြီးတော့မိမိပြောဆိုတဲ့စကားတွေအောင်မြင်မယ်ပြောရရင်တော့မိမိကိုမလိုလားတဲ့သူနှဲပါပြီမိမိနဲ့အတူတကွပူတွဲဆောင်ရွက်လောက်ကင်လိုတဲ့သူတွေပေါများမယ်ဒါဟာကောင်းတဲ့လက္ခဏာပဲလေနော်အဲ့ဒီလိုကြိုးရပါအဲ့တော့ခုနကဆရာမကိုမေးသွားတာတွေ့တယ်နော်ဥမာဟိုဗာလေတနင်္လာအစတနင်္ဂနွေတနင်္လာနဲ့အမြီစပြီးတနင်္လာနဲ့တနင်္ဂနွေနဲ့ဆုံးထားတာဆိုတော့ဆရာမအခုဟောသွားတဲ့အတွေ့အထဲမှာမပါဘူးဆိုရင်အဲ့ဒါအဟောမရှိဘူးအဟောမရှိတဲ့အတွက်တနင်္လာနဲ့နာမည်ကိုတနင်္လာနံနဲ့အစပြုထားတဲ့ဟောမှာပဲနားထောင်ပြီးတော့เนาะအဲ့ဒီအဟောလို့ပဲသတ်မှတ်ပေးသွားရမှာဖြစ်တယ်
เนาะไอ้นี่แหละมาทุรุจาจาอตวยก็ตองถวยဖြစ်တယ်အင်္ဂါနဲ့တောက်ကြအင်္ဂါနဲ့တောက်ကြပုထုနဲ့စနေတနေ့ဟိုနေနဲ့ကြာတာပြေเนาะဆရာမတော်မပါဘူးเนาะစုစုလှိုင်းဆိုတော့အင်္ဂါနဲ့ပုထုဘူးမတွဲဘူးအတွဲမပါဘူးမပါရင်เนาะအင်္ဂါအဖွင့်နဲ့အမည်နာမပေးထားတဲ့အကျိုးတက်ရောက်မှုတွေမှာပဲဒါကြည့်လို့ရပါတယ်เนาะအဲ့တော့အတွဲနာမည်မှာမပါရင်တော့ထပ်ပြီးဟောဆရာမရှိဘူးအဖွင့်ကောနာမည်ရဲ့အဖွင့်ကိုပဲเนาะဟိုဟာဖြစ်ရမယ်တနင်းလာအပိတ်ဟောပဲတကယ်တော့နာမည်မှာအဖွင့်စလုံးကြီးအရေးကြီးတယ်เนาะအဖွင့်စလုံးကအရေးကြီးပါတယ်အဖွင့်စလုံးအရေးကြီးတဲ့အတွက်ကြောင့်အဲ့ဒီအဖွင့်စလုံးဟာကိုယ့်ရဲ့ကံစာတာမှာလဲတကယ်ကိုကောင်းနေတဲ့ဂျူဖြစ်နေဖို့လိုတယ်အဲ့တော့အခုဟိုဆရာမပြောလိုက်တာလေအဓိကအဖြစ်တော့အမည်နာမရဲ့အဖွင့်စလုံးနာနေဟာเนาะတနင်္လာနံဖြစ်ခဲ့ရင်အင်္ဂါဖြစ်ခဲ့ရင်ကြာတာပြိဖြစ်ခဲ့ရင်တောက်ကြဖြစ်ခဲ့ရင်တနင်္ဂနွေဖြစ်ခဲ့ရင်ဗုဒ္ဓဖြစ်ခဲ့ရင်အဆရှိသဖြင့်ပြောသွားတဲ့အဟောတွေဒီတိုင်းပဲနော်ဒါပေမဲ့ခုနကအတွဲလေးတွေပါလာတဲ့အတွက်အမည်နာမမှာတော့အဲ့လိုအတွဲလေးတွေနော်တွဲပြီးတော့ပေးထားတဲ့အဖွင့်စလုံးနဲ့အပိတ်စလုံးပေးထားတဲ့အမည်ပိုင်းရှင်တွေကတော့အဲ့ဒီအချိုးတွေပို့ပြီးတော့ထူးထူးခြားခြားခံစားရမယ့်သူမျိုးတွေဖြစ်လိမ့်မယ်လို့ပြောတာဖြစ်ပါတယ်နော်ဟုတ်ပြီအဲ့တော့ဒါတွေကအချိုးသက်ရောက်မှုတွေပါအဲ့တော့အဲ့ဒီလိုကအကျိုးတက်ရောက်မှုတွေရှိပြီအဲ့ဒီနေရာထူးခြားတယ်လို့ပြောတယ်ဟုတ်ပြီအဲ့ဒီထူးခြားမှုအတွက်ဆရာမတို့တွေဘာတွေကထူးထူးခြားခြားလုပ်တင်တယ်လဲဆိုတာဆရာမအဲ့ဒါလေးတွေပြောချင်ပါတယ်နော်အဲ့တော့ထူးထူးခြားခြားလုပ်တင်တာဆိုတာကဘာလုပ်တင်တယ်လဲဆိုတော့အဲ့ဒီနေ့ဟာတနင်္လာကြိုကြီးအင်အားကြီးတဲ့နှစ်ကနန်းအင်အားကြီးတဲ့နေ့ရဖြစ်တဲ့အတွက်ကြောင့်တနင်္လာကြိုရဲ့အယောင်ကလဖြစ်တဲ့အဖြူရောင်အင်အားကြီးတဲ့နေ့ဖြစ်ပါတယ်။ဒါကြောင့်အဲ့ဒီနေ့မှာဘယ်နေ့နံသားမဆိုးနော်အဖြူရောင်အင်ချီကိုဝတ်ဆင်ထားပါ။လာမယ်။နှစ်ချောင်းလုံးနေ့မှာနော်အဖြူရောင်အင်ချီကိုအိမ်မှာပဲနေနေပြင်မဲသွားသွားနော်အဖြူရောင်ကိုအသုံးပြုပါအဖြူရောင်အင်ချီကိုဝတ်ဆင်ပါ။နောက်ပြီးတော့အဲ့ဒီနေ့မှာကုသိုလ်ပြုဖို့လဲဆရာမပြောချင်တယ်။နေ့ထူးတစ်ခုဖြစ်တယ်ဆိုရင်အဲ့ဒီနေ့ထူးမှာငါဘာလုပ်ဖြစ်တယ်လဲ။နော်အဲ့ဒီနေ့ကတော့ဟာထူးခြားလိုက်တာဒီလိုထူးခြားတဲ့နှစ်6လုံးလို့မျိုးနောက်ထပ်နှစ်9လုံးဆိုတာနောက်ထပ်နှစ်200အနှစ်ပေါင်း200ကြမှဖြစ်တော့မှာနောက်ထပ်ဖြစ်เสียမရှိတော့ဘူးထူးခြားလိုက်တာဒါနဲ့ပြီးသွားမလားမဟုတ်ဘူးအဲ့ဒီနေ့မှာဘယ်လိုကုသိုလ်ပြုခဲ့တာလဲထူးခြားတဲ့အလုပ်တွေဘာတွေလုပ်ခဲ့တယ်လဲဆိုတာလေเนาะဒါလေးသတိတရလုပ်ဖို့လဲလိုပါတယ်ဒါကြောင့်အဲ့ဒီနေ့ကတော့တနင်္လာကြိုကြီးနော်ကြီးစိုးရဖြစ်တဲ့နှစ်ခဏအင်းအားကြီးတဲ့နှစ်ပရိသာနေ့ဖြစ်တဲ့အတွက်ကြောင့်အဖြူရောင်အသုံးဆောင်တွေကိုအများဆုံးသုံးပေးပါနော်ကိုယ့်ရဲ့အဝတ်အစားထင်ရှားတာတော့အဝတ်အစားပေါ့နော်အဝတ်အစားကိုတော့အဖြူရောင်ဝတ်ပေးနိုင်ရင်နော်ပို့ပြီးကောင်းပါတယ်နော်ဝတ်ပေးပါအဖြူရောင်ဝတ်ပေးပါနောက်ပြီးတော့အဲ့ဒီနေ့မှာလှပပြီးရနံ့မှွေးတဲ့အဖြူရောင်ပန်းတွေကိုပြင်ဆင်ပြီးတော့နော်ကုသိုလ်ပြုတ်ပေးဖို့ဖြစ်ပါတယ်နော်အဖြူရောင်ပန်းတွေကိုမိမိကိုယ်တိုင်နဲ့အဖြူရောင်ကိုအသုံးပြုမယ်နော်ဖះเจ้าတော်မှလည်းပဲအဖြူရောင်ရှိတဲ့ပန်းတွေကိုပြင်ဆင်ပြီးတော့နော်ဖះရှင်ကိုပူဆော့မယ်အဲ့တော့ဒါကဗုဒ္ဓဘာသာမှလားဆိုတော့မဟုတ်ပါဘူးနော်အခြားသောဘယ်ဘာသာဝင်မဆိုဘာသာကြားတွေလည်းဒီလိုပါပဲအဖြူရောင်ရှိတဲ့အသုံးဆောင်တွေကိုသုံးဆွဲနိုင်တယ်နော်မိမိရဲ့နော်အထွတ်မြတ်ရှိရာနော်ဖះเจ้าနေမှာပန်းတွေလှူမယ်ဆိုရင်လည်းပဲအဖြူရောင်ရှိတဲ့ပန်းတွေကိုလှူဒန်းပေးတာမျိုးပြုတ်လုံနိုင်တဲ့နေ့ဖြစ်ပါတယ်အဲ့တော့အကယ်၍မြန်းเนาะအကယ်၍မြန်းထူးထူးခြားခြားသေးသေးခြားခြားတက်တက်ရက်ရက်လောက်ချင်ပါတယ်ဆရာမရေအထုတလဲလောက်ရမဲ့เนาะအထုတလဲလောက်ရမဲ့ဟိုအစီရင်လေးများရှိသလားဆိုရင်ရှိပါတယ်เนาะဘာလောက်ရမလဲဆိုတော့အဲ့ဒီနေ့မှာငွေဖလားเนาะဆရာမတို့ဒီဟိုမဟာဝိဒ္ဓမန္တန်တော်ကြီးယွင့်ရင်အဝိုင်အောင်ပန်းအဖြူအောင်ပန်းနေထိုးတဲ့ငွေဖလားမျိုးเนาะအဲ့ဒီငွေဖလားမျိုးကိုယူပြီးတော့အဲ့ဒီငွေဖလားမှာအဖြူအောင်ငွေဖလားမှာရေအပြည့်ထည့်မယ်ပြီးရင်အဲ့ဒီရေပေါ်မှာအဖြူအောင်ပန်းနေကိုပွင့်ဖက်ကိုချွေဒါမှမဟုတ်ရင်လည်းအပွင့်အယိုးမပါနဲ့အပွင့်လေးတွေပဲချွေပြီးတော့ဖြစ်နိုင်ရင်တော့ဖူးနေတာထက်ပွင့်နေတဲ့ပန်းအပူကောင်းတယ်เนาะပွင့်နေတဲ့အပွင့်ဓာတ်ကိုလိုချင်ပါအောင်เนาะအပွင့်ဓာတ်ကလေးနဲ့ရချင်မယ်အဲ့တော့အပွင့်လေးတွေအဖြူရောင်အပွင့်လေးတွေကိုအပွင့်ကြီးပဲတည်တန့်ချွေပြီးတော့အဲ့ဒီရေပေါ်မှာပြင်ဆင်မယ်ရေမျက်နှာပြင်ပေါ်မှာဖလားရဲ့ရေမျက်နှာပြင်ပေါ်မှာပြင်ဆင်မယ်เนาะ
အဲ့တော့ပြင်ဆင်ပြီးရင်ပန်းဖလားအနေနဲ့ဖျားရှင်ကိုပူဆော်မယ်နော်ပန်းဖလားပန်းဖလားအနေနဲ့ဖျားရှင်ကိုပူဆော်မယ်ပန်းအဖြူရောင်နဲ့နော်ရေထည့်ထားတဲ့ဖလားမှာဖလားတဲ့ကရေကိုဟိုမောက်အောင်ထည့်ရမယ်နော်အဲ့တော့ဖျားဖလားရဲ့အောက်မှာတော့လင်မန်းဖြစ်ဖြစ်ပါဖြစ်တခုတော့ခံလိုက်ပေါ့နော်ရေကျနိုင်တာပေါ့နော်မောက်အောင်ထည့်ရမယ်နော်ဟိုရေဖလားကဒီလိုမှာရေကအဲ့လိုတိမ်တိမ်လေးမှာအဲ့လိုထည့်တာမျိုးမဟုတ်ဘူးဖလားရေကိုမောက်အောင်ထည့်မယ်ပြီးရင်နော်ပန်းတွေကိုအပေါ်မှာပန်းအဖြူပန်းပွင့်နေကြည့်ပဲတေချာပြင်ဆင်မယ်အပွင့်ရေအတွက်မလို့နော်ပြင်ဆင်ပြီးတော့စီမယ်စီပြီးရင်အဲ့ဒီပန်းဖလားကုတူနော်ပန်းဖလားကုတူဆိုတာဘာလို့တာဆိုဖျားကိုလှူတာမဟုတ်ဖျားရှင်ကိုကြီးညိုလွန်းလို့အဲ့ဒီပန်းဖလားကုတူနဲ့ပူစော်ခြင်းဖြစ်တယ်ပန်းဖလားနဲ့ပူစော်ခြင်းဖြစ်တယ်အဲ့ဒီကုတူပြုတ်လောက်ပါတင်းလာဂျိုကြီးတီအဘောရက်ဖြစ်ပါတယ်ဒါကြောင့်ရေပါတယ်နော်တင်းလာဂျိုတီအဖြူရောင်ဖြစ်ပါတယ်ဒါကြောင့်မဟုတ်လို့နော်အဖြူရောင်ပန်းဖြစ်ပါတယ်အဖြူရောင်ပန်းကိုအဖြူရောင်ရေးချေတာဖြစ်တယ်တင်းလာဂျိုတီနှစ်သက်ချင်းမျက်နှိုးချင်းအေးချမ်းခြင်းကိုပေးပါတယ်ဒါကြောင့်မလို့ပန်းဆိုသည်မှာနှစ်သက်မျက်နှိုးမှုကိုခံရတော့နော်လှပတင့်တယ်တော့အရာဖြစ်ပါတယ်ဒါကြောင့်မဟုတ်လို့တင်းလာဂျိုကြီးကိုကိုစားပြုတ်တော့ဤပန်းဖလားမှာပန်းအဖြူရောင်တွေကိုပြင်ဆင်ပြီးเนาะဖျားရှင်ကိုပူဇော်တဲ့ကုသိုလ်ကိုပြုတ်လုပ်ပါเนาะဒါကအထူးတလဲပြုတ်လုပ်နိုင်နေဆိုရင်ပြုတ်လုပ်ပါဆရာမကတော့အဲ့လိုလေအကျံပြုတ်ပါတယ်เนาะဆရာမကတော့အဲ့ဒီနေ့မှာပန်းဖလားပြင်ဆင်ပြီးတော့ဖျားရှင်ကိုပူဇော်มาဖြစ်ပါတယ်เนาะတချို့ကတော့စောင်ရွက်ဖို့အခက်အခဲရှိတဲ့လူကတော့ပန်းအဖြူကိုနော်ပြင်ဆင်ပြီးတော့ဖုရားရှင်ကိုပူဇော်ပေးပါနော်အဲ့ဒီနေ့မှာပဲနော်ဖုရားရှင်နဲ့တကွနော်ဖုရားရှင်ကိုလည်းပဲတောက်တော်ရေကတ်လူချင်းနော်တောက်တော်ရေချမ်းကတ်လူချင်းမျက်နှာတိတ်တော်ရေကတ်လူချင်းချိုးတော်ရေသုံးတော်ရေကတ်လူချင်းနော်ခြေဆီးတော်ရေကတ်လူချင်းအဆရှိတဲ့အကြောင်းချင်းရာတွေကိုတနေ့တာသေးသေးချာချာပြုတ်လုပေးသွားဖို့လိုအပ်ပါတယ်အဲ့တော့ဖုရားရှင်ဒါမကဘူးအခြားသောနော်ရေလိုအပ်တဲ့နေရာမှာရေလှူတာဥပမာရေတန်ဘူးလှူတာเนาะရေငက်နေရလူတွေရေတိုက်တာเนาะရေအိုးတွေဆေးကြောပြီးတော့ပြန်လဲလဲလဲပေးတာအဆရှိတဲ့ရေနဲ့သက်ဆိုင်တဲ့ကုသိုလ်เนาะရေနဲ့သက်ဆိုင်တဲ့ကုသိုလ်အဲ့ဒီကုသိုလ်ဟာဘယ်လောက်အထိပြုတ်လုဖို့เนาะပြုတ်လုသင့်တယ်လဲပေါ့เนาะပြုတ်လုသင့်တယ်လဲပြုတ်လုလို့ရတယ်လဲဆိုရင်တရိษံလေးတွေကိုရေတိုက်တာအထိเนาะအဲ့ဒီရေကုသိုလ်ကိုပြုတ်လုဖို့လိုပါတယ်ပြုတ်လုပါနော်အဲ့ဒါလေးတွေဟာလေရေကုတုံနဲ့သက်ဆိုင်နေပြုတ်လို့တင့်နေအဲ့ဒီနေ့နော်နှစ်6လုံးနေမှာပြုတ်လို့ရမှာအဲ့ဒီနေ့မှာပဲအမျိုးသမီးတွေကအဖြူအောင်ပန်းကိုပန်တာမျိုးနော်အမျိုးသမီးတွေကပန်းပန်တတ်တဲ့အမျိုးသမီးတွေပေါ့နော်အဖြူအောင်ပန်းကိုတကယ်လို့ပန်းပန်ပြီးအပြင်သွားရမယ်ပန်းပန်ရမယ်ဆိုရင်အဖြူအောင်အင်းကြီးဝတ်မယ်အဖြူအောင်ပန်းပန်မယ်နော်ဒါပြောရလို့ရှိရင်တော့ဒီနှစ်ခဏနေရဲ့အင်အားနော်နှစ်ကနန်းကိုကြီးဆိုးတဲ့တင်းလာကျိုးရဲ့အင်အားကောင်းနေဟိုနော်ကိုစားပြုတ်တာဖြစ်ပါတယ်နော်နောက်အမျိုးသားရောအမျိုးသမီးရောနော်အားလုံးကတော့ပန်းရနှန်းရှိတဲ့နော်အမွှေးနန့်သားတွေကိုစွတ်ဖြန်းမှုလိုအပ်ပါတယ်နော်စွတ်ဖြန်းမှုလိုအပ်ပါတယ်နော်လိုအပ်တယ်လို့ကိုဆရာမပြောတာနော်အမွှေးနန့်သားစွတ်ဖြန်းမှာဘာကြောင့်လဲဆိုတော့တင်းလာကျိုးဟာနှစ်သက်မြန်နှုံးမှုကိုရရှိစေသောနော်နင်းညံ့တိမ်မွေခြင်းကိုဖြစ်စေသောဂျိုဖြစ်ပါတယ်အဲ့တော့ဘယ်ယာတိမှာယက်နေတာလဲဆိုတော့ဝါယောယာတိမှာယက်နေပါတယ်အဲ့တော့ဝါယောတိလေကိုပြောတာဖြစ်တယ်နော်ဒါကြောင့်မို့လို့ကိုဆွတ်ထားတဲ့ရေမွေးတိလေတဲကနေနှစ်သက်မြန်နိုးခြင်းဆိုရဲယနံ့ကိုနော်အခြားသူတွေရှိကိုရောက်ရှိသွားမှာဖြစ်တယ်ဒါကြောင့်အဲ့ဒီနေ့မှာဈေးရောက်တဲ့ပုံကိုယ်တွေနော်စေးရောင်းတဲ့ပုံကိုယ်တွေအယောင်းဝင်နဲ့ပတ်သက်ပြီးစကားပြောတဲ့ပုံကိုယ်တွေကိုစီးပွားရေးနဲ့ပတ်သက်ပြီးတော့စကားပြောတဲ့ပုံကိုယ်တွေနော်ကွာအဲ့ဒီလိုလောက်တော့မယ်ဆိုရင်အဲ့ဒီနေ့မှာပန်းရနှန်းရှိတဲ့အမွှေးနန့်သားကိုစွတ်ဖြန်းဖို့လိုအပ်ပါတယ်နော်အဲ့တော့အဲ့ဒီလိုတွေလောက်တဲ့နဲ့အဲ့ဒီလိုလေးကောင်းချိုးရှိတယ်လို့နော်ဆိုပေမဲ့ဖလားမရှိရင်ဖြူအောင်စတီးစလုံးပကံပြားသုံးလို့ရလားဆရာမတမီးရတကယ်တော့လေဟိုဖလားအဖြူရောင်ဖလားမရှိရင်တော့စတီးရတကယ်တော့လေဟိုသူ့ကိုဖြူရောင်လို့ပြောလို့မရအောင်တက်လားနော်ဖလားလေးနဲ့လုံနိုင်ရင်လုံမလုံနိုင်ရင်ရတယ်ပန်းကိုဒီတိုင်းလေးပဲကတ်လိုက်လေနော်ရေတန့်လှူပေးပါအဲဟုတ်တယ်ဟုတ်တယ်ထိန်လင်းဦးတဲ့
ဟုတ်တယ်ဟုတ်တယ်မြို့သားမြို့သမီးရေမွေးစပါသာရုသာရုသာရုကျေးဇူးတင်ပါတယ်နော်ဒါဝင်ပြောပေးတယ်အဲ့တော့တယောက်နဲ့တယောက်ဖလားတွေငှားနေကြပြီဟုတ်လားမမခိုင်ရေဖလားလာယူပါအမလီကောင်းလိုက်တာချစ်ဆရာကောင်းလိုက်ကြတာနော်ဆရာမတယောက်တယောက်အဲ့လိုကူညီတာမြင်အယံဝမ်းသာတာပဲအဲ့တော့နော်အဲ့ဒီလိုကောင်းတဲ့အကျိုးတွေရှိတယ်နော်ကောင်းတဲ့အကျိုးတွေအများကြီးပဲအများကြီးပဲတနင်္လာကျိုးကတကယ်ကိုအယံအေးများတာဒါပေမဲ့ဆရာမတို့ကံကောင်းသွားတာနော်ဒီနှစ်6လုံးနေမှာတနင်္လာကျိုးသာတနင်္ကနေနဲ့ကတ်ပြီးတော့ဥမာလာခွေနေလို့ဘာလို့မြန်ဖြစ်နေမဲ့ဆိုရင်တော့ဆရာမဒီအဟောတွေကိုအင်အိုင်အားလိုက်ပြောဖို့ခက်သွားလိမ့်မယ်အခုတော့တနင်္လာကျိုးပါလေအဲ့ဒီနှစ်6လုံးနေ့မှာအတိတော်မကျိုးအနေနဲ့ရှိနေသေးတယ်သူ့ရဲ့ကိုပိုင်လင်းကိုပိုင်အချင်းနဲ့ပဲယက်တီနေနိုင်သေးတဲ့အချိန်ဖြစ်တဲ့အတွက်အဲ့ဒီနှစ်6လုံးကပေးလာမဲ့နှစ်ကနန်းနေရဲ့ဗရိနှစ်ကနန်းပရိသာပေါ့နော်အဲ့ဒီရဲ့အင်အားကနေတနင်္လာကျိုးကနေပြီးတော့ရယူနိုင်တဲ့အကြောင်းတရားတွေရှိနေပြီသိလားနော်ကြည်ပြူမြင့်ဦးဆရာမရုံကြည်ကြည်နဲ့လောက်ပါမရှင်ကျေးဇူးတင်ပါတယ်ရှင်လောက်ပါနော်ဆရာမကတော့ဟိုဆက်မပြောပြလိုက်တဲ့ဟာတော့ဟိုတကယ့်ကိုလေကုသိုလ်နဲ့ပတ်သက်တာကိုပဲရှင်းပြီးပြောပါရယ်နော်ယုံကြည်နဲ့လုပ်ပါအဲ့တော့ဒါပေမဲ့ဆရာမတစ်ခုပြောမယ်နော်အားလုံးကောင်းကြိုးလားဆိုတော့စိုးကြိုးတွေတည်းရှိနိုင်တယ်အဲ့စိုးကြိုးတွေရှိနိုင်တယ်ဆိုတာကသတိထားလို့ရတယ်နော်သတိထားလို့ရတယ်ခုနကပြောခဲ့တယ်နိဆရာမအဲ့ဒီနှစ်6လုံးနေ့မှာတနင်္လာကျိုးကြီးတာတူရတိမှာရက်တင်တာမှန်မိမဲ့သူကပထမအချိန်ပိုင်းမှာနေ့လယ်ပေါ့နော်နေ့လယ်မနေ့နဲ့နေ့လယ်ပိုင်းအချိန်မှာဒီရာဟုချိုကြီးဆုံးမဲ့တွတ်တိနခတ်ပေါ်မှာရှိနေတယ်အဲ့တော့ဒီနှစ်ချောင်းလုံးနေ့မှာပဲနော်တွတ်တိနခတ်ပေါ်မှာရှိနေမယ်ဆိုတော့နောက်ခံနခတ်ရဲ့အထောက်ပံ့အင်အားဟာအဲ့ဒီတွတ်တိနခတ်ဟာရာဟုချိုကြီးကြီးဆိုးတာဖြစ်တဲ့အတွက်ပေါ့ပေါ့ရဲ့သဘောတွေပါဝင်နေတော့ခက်ခဲတာတို့ကြမ်းတမ်းတာတို့အတိုက်ခံတို့အဲ့လိုသဘောတရားတွေကိုပေးစီတတ်တယ်တိမ်မွေးမှုကိုတော့တိမ်မပေးဘူးအဲ့တော့မူလတနင်္လာကျိုးမှာရှိနေတဲ့တိမ်မွေးတဲ့အရာတွေကိုသူကနောက်ကဒီနက်ခတ်ကအထောက်ပံ့ပေးမှုအားနည်းတယ်နော်မကောင်းဘူးလားကောင်းပါတယ်နော်နောက်ကအထောက်ပံ့အားနည်းတယ်အဲ့တော့ဆရာမကဘယ်လိုဖြစ်စေချင်လဲဆိုတော့တကယ်အရေးကြီးတဲ့အလုပ်တွေကိုလုပ်တော့မယ်ဆိုခုနလှူရန်တန်းတာတော့ရတယ်နော်ဘယ်ချိန်မှန်းလုပ်လို့ပါအနော်ဟိုပူစော်တာတို့ဘာတို့ပေါ့တယောက်နဲ့တယောက်ဟိုဟိုရေးလှူတာတို့เนาะအဲ့လိုဝတ်စားအဖြူရောင်နေသုံးတာပန်းဖြူရောင်နေသုံးတာဒါတွေကပြဿနာမရှိဘူးပေါ့အရေးကြီးတဲ့စေးပွားရေးနဲ့ပတ်သက်ပြီးเนาะအဲ့ဒီနေ့ဟာပွားစိတ်ချင်းကိုပေးတယ်လို့ပြောတဲ့အတွက်ကြောင့်ယင်းနှိမ့်နှံတာတွေစာချုပ်ချုပ်ဆိုတာတွေတယောက်နဲ့တယောက်เนาะဆွေးနွေးတာတွေเนาะအလုံးနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့အလုပ်ကိုကြွညာတာတွေအဲ့ဒါတွေကတော့လေဆရာမတကယ်အထိတ်သောမှကျုပ်ဖြစ်တဲ့ကြာသာပရိချုပ်ကြီးကြီးဆိုးရာဖြစ်တဲ့ဝိသခာနက်ခတ်ကြီးပေါ်ကိုတနင်္လာရောက်တဲ့အချိန်ညနေ 4:34 မိနစ်ကနေစပြီးဟိုဘက်ပိုင်းကိုဆရာမအဲ့ဒါပို့ပြီးတော့လှုပ်စီချင်တာပေါ့နော်ပို့ပြီးတော့ဟိုဆရာမအနေနဲ့ပို့အားရှိတယ်ပေါ့နော်အဲအဲ့လိုလေးရလဲတစ်ချက်ရှိတယ်နောက်တစ်ခုကလုံးဝလုံးဝသတိထားစရာအကြောင်းအရာအဲ့ဒီနေ့မှာအဲ့ဒီနေ့တရက်စာငါလုံးဝသတိထားရမယ်မကောင်းတာပေါ့နော်ဘာမကောင်းတာလဲဆိုတော့အဲ့ဒီနေ့မှာဟာနော်မနေ့ပိုင်းအော်ကနေစပြီးတော့ပေါ့နော်ခုနကအဲညနေ 4:34 အထိတတိနက္ခတ်အဲ့ဒီနောက်ပိုင်းမှာဝိသခာနက္ခတ်ဒါပေမဲ့အဲ့ဒီနက္ခတ်နှစ်ခုစလုံးမှာနော်အဲ့ဒီအချိန်နှစ်ခုစလုံးမှာကြည့်လိုက်တဲ့အခါမှာဘာအရေးကြီးထားတာလဲဆိုတော့သူတော်ဘာအာမခံတဲ့လို့အဲ့ဒီနေ့မှာလောတနေ့လုံးလုံးဝမလုံနဲ့အဲ့တော့သူများကိုအာမခံပေးတာမျိုးလုံးဝအဲ့ဒီနေ့မှာမလုပ်ပါနဲ့တန်တရာရှည်သွားလိမ့်မယ်တတိထားပါနော်နောက်တစ်ခုစာချုပ်စာတန်းနေမှာဝင်ပြီးတော့တတ်သိအနေနဲ့လက်မှတ်ထိုးတာလုံးဝမလုပ်ပါနဲ့เนาะအဲ့ဒါလည်းပဲပြောရလို့ရှိရင်เนาะဥမာပေါ့လူတယောက်စာချုပ်ချုပ်တယ်ကျွန်တော်တတ်သိလေးလက်မှတ်ထိုးပါโอเคပေါ့ဘာပဲလက်မှတ်ထိုးပေးလိုက်တယ်ဒါပေမဲ့အချို့ကတော့ဘာမှမဖြစ်ဘူးပေါ့ဒါပေမဲ့အဲ့ဒီနေ့မှာနော်တတ်တဲ့အနေနဲ့လက်မဲ့ထိုးပေးခြင်းသည်ဘာနဲ့တူလဲဆိုတော့သူ့ကိုအာမခံပေးလိုက်တာလေနော်ဟုတ်ပါတယ်သူကဒီလိုလုပ်တာဟုတ်ပါတယ်ဒါကျွန်တော်အာမခံပါတယ်မပူပါနဲ့ကျွန်တော်ရှိပါတယ်ပေါ့နော်အဲ့လိုလက်မဲ့ဝင်ထိုးတာတတ်တဲ့ခံတာအဲ့တော့သူများကိုဝင်ပြီးတော့အာမခံတာကိုကစာချုပ်တွေမှာဝင်ပြီးတတ်တဲ့ခံပေးတာမျိုးတွေအဲ့ဒီနေ့တရက်လေးကိုရှောင်ပါတဲ့နော်အဲ့ဒီနေ့ကိုတော့မလုပ်ပါနဲ့လို့နော်အဲ့ဒီလိုလေးဆိုထားပါတယ်နော်ဒါကြောင့်မလို့ကောင်းတာတွေအများကြီးရှိပေမဲ့လည်းပဲအဲ့လိုသတိထားစရာတွေကိုတော့ဂရုစိုက်ဖို့လိုပါတယ်နော်အဲ့ဒီလိုကောင်းကျိုးဆိုးကျိုးတွေကိုကြိုတင်သိရှိပြီးတဲ့နောက်မှာနော်ဆရာမရဲ့မိတ်ဆွေတွေအားလုံးရောက်ရှိလာမယ်
22ရက်2လ2022ကနေစပြီးเนาะခုနှစ်ရက်သားသမီးအပေါင်းအားလုံးကျန်းမာချမ်းသာပြီးမူလကောင်းမွန်တဲ့ကံတရားတွေကိုပုံမှန်မြတ်မအောင်ကုသိုလ်တရားတွေနဲ့ထက်မှန်မြင့်တင်ပြီးဆောင်ရွက်နိုင်ကြပါစေလို့ဆရာမကဆုတောင်းလိုက်ပါတယ်เนาะအခုလို့ဝင်ရောက်ပြီးနားထောင်ပေးလို့လည်းပဲဆရာမကအထူးကိုကျေးဇူးတင်ပါတယ်เนาะဆောင်ရွက်ကြပါဆရာမကတော့ဟိုမြတ်တာနဲ့ပဲပေါ့เนาะအားလုံးကိုစိတ်ချမ်းသာစေခြင်းနဲ့ဒါပေမဲ့စိတ်ချမ်းသာစေခြင်းလို့စိတ်ချမ်းသာမဲ့စကားတွေကိုရွေးပြောလို့လည်းမရဘူးလေเนาะအဲ့တော့လိုအပ်ချက်ရှိတာကိုတော့ပြောရမှာဖြစ်တယ်ဒါကြောင့်မလို့22ရက်နေ့တော့ဟုတ်တယ်မှန်တယ်နေ့6လုံးရတာမှန်တယ်မနေ့ပိုင်းနဲ့ညနေပိုင်းကိုခွဲခြားပြီးသိပါဒါပေမဲ့တရက်တာလုံးမှာတော့အာမခံခြင်းတက်တဲ့ပြုခြင်းတွေကိုရှောင်ပါလို့ဒါချွင့်ချက်အနေနဲ့ဆရာမပြောလိုက်ချင်ပါတယ်เนาะအဲ့ဒီနေ့အဲ့ဒီရက်မှာမွေးဖွားကြမဲ့ကလေးတွေဟာလေအင်မတန်ကိုမင်္ဂလာချက်တည်းရှိပြီအဲ့ဒီနေ့မှာမွေးမဲ့ကလေးတွေဟာလေတကယ်ထွန်းတောက်မဲ့ကလေးတွေမိဘကိုအချိုးပေးမဲ့ကလေးတွေဖြစ်တယ်နော်အဲ့ဒီနေ့မှာမွေးနေ့ရက်မြက်အဖြစ်ဘယ်နဲ့အသက်ဘလောက်ပဲပြည့်ပြည့်မွေးနေ့ရက်မြက်အဖြစ်ကြာရောက်မဲ့သူတွေဟာလေအင်မတန်ကိုမင်္ဂလာချက်တည်းနဲ့ပြည့်စုံသောမွေးနေ့ရက်မြက်မင်္ဂလာဖြစ်ပါလိမ့်မယ်အဲ့ဒီနေ့မှာထူးခြားတဲ့နော်ကုသိုလ်ကိုအသေးချာပြုလုပ်ပါနော်ကိုယ်တို့ရခြင်းလို့မဟုတ်ပဲကိုယ်တို့ဖြစ်အောင်ပြုလုပ်ပါเนาะအဲ့ဒီလိုလေးပြုလုပ်ပါထူးခြားမဲ့နေ့ရက်ဖြစ်တယ်အဲ့ဒီနေ့ရက်ကနေစပြီးเนาะတစ်နှစ်တာကာလပတ်လုံးအဲ့ဒီတစ်နှစ်တာကာလကနေနောက်နှစ်ပေါင်းများစွာမိတ်ဆွေတို့အားလုံးเนาะအနေရကင်းဘေးရှင်းပြီးတော့ကျမ်းမှာချမ်းသာလို့စီးပွားဥစ္စာများတိုးတက်ကြပါစေလို့ဆရာမကဆန္ဒပြုဆုတောင်းလိုက်ပါတယ်